ဒါကတော့လက်ရွေးစင်အတင်းကျွတ်ပွဲတရ20ထိပါဝင်ကစားခဲ့တဲ့ကန်ဝင်ကစားသမားဒါ12ဦးကြောင့်နဲ့ပတ်သက်တဲ့သတင်းရအကြောင်းကိုတင်ဆက်ပေးသွားမှာပါအခုလက်ရှိပေါ့နော်ဒါမန်ယူအသင်းရဲ့ဂျာမနီကွင်းလက်ကစားသမားဖြစ်တဲ့ဒါရှဝမ်းစတိုက်ကလည်းလက်ရွေးစင်ကစားသမားဘဝနေဒါအားယူခဲ့ပြီဒါမဲ့လည်းလက်ရွေးစင်အသင်းကျွတ်ပွဲတရ20နဲ့အထက်ပေါ့နော်ပါဝင်ကစားထားတဲ့နေရာလိုက်ကန်ဝင်ကစားသမား12ဦးစီးရင်မှာဆိုလို့ရှိရင်တော့သူကလည်းတဦးပါဝင်ဖြစ်လာခဲ့ပါတယ်အခုလက်ရှိ12ဦးစီးရင်ကတော့လက်ရွေးစင်ကစားသမားဘဝအနည်းယူပြီးတော့လက်ရွေးစင်အသင်းကျွတ်ပွဲတရ20နဲ့အထက်ကစားထားတဲ့ကစားသမား12ဦးကို4-4နှစ်ကစားခွင့်နဲ့ဖော်ပြထားတာလည်းဖြစ်ပါတယ်အေးနေရာလိုက်ကစားသမား12ဦးရဲ့ကိုယ်သမားနေရာမှာဆိုလို့ရှိရင်တော့ Netherlands အသင်းကျွတ်ပွဲတရ30ထိပါဝင်ကစားထားတဲ့ Man U အသင်းရဲ့ကိုယ်သမားဟောင်းဖြစ်တဲ့ Van der Sar ကယက်တည်နေပါတယ်။ဘယ်နောက်ခံလူနေရာမှာဆိုရင်တော့ Brazil အသင်းရဲ့ကန်ဝင်ဘယ်နောက်ခံကစားသမားဖြစ်တဲ့ Roberto Ca ကဒါယက်တည်နေပြီးတော့ Boho Kansas အတွဲဖြစ်ဆိုလို့ရှိရင်တော့ Italyရဲ့အသင်းရဲ့ပေါ့နော်ကန်ဝင်ကစားသမားဖြစ်တဲ့မာတီနီနဲ့ပြင်သစ်အတွက်ပွဲထွက်အများဆုံးကစားထားတဲ့သူရန်တို့ပါဝင်နေရပဲဖြစ်ပါတယ်။ညာနောက်ခံလူနေရာမှာဆိုလို့ရှိရင်တော့ဘရာဇီးအသင်းအတွက်ပွဲအများဆုံးကစားထားတဲ့ကာဖူးကယက်တီနေပါတယ်။ကွင်းလယ်ကစားသမား၄ဦးနေရာမှာတော့ပေါ်တူဂီကန်ဝင်ကစားသမားဖြစ်တဲ့ဖီဂိုရဲ့ဂျာမနီကရှဝိုင်းစတိုက်ဂါစပိန်ကဇာဗီနဲ့ရိုမေးနီးယားအသင်းကကန်ဝင်ကစားသမားဖြစ်တဲ့ဒါဟာဂီတို့ပါဝင်နေရကိုတွေ့ရပါတယ်။တိုက်စစ်မှု၂ဦးနေရာမှာဆိုလို့ရှိရင်ပြင်သစ်အသင်းအတွက်ဂိုးအများဆုံးသွင်းယူထားတဲ့တိုက်စစ်မှု Honorary နဲ့ဂျာမနီအသင်းရဲ့ Tower ဂိုးသွင်းအများဆုံးကစားသမားဖြစ်တဲ့ Closeiro ကယက်တည်နေပါတယ်။အခုဒီစီးရဆိုလို့ရှိရင်တော့လက်ရွေးစင်အသင်းကနေအနားယူပြီးတော့ကစားသမားတွေကိုထည့်သွင်းတွက်ချက်ထားတာဖြစ်ပြီးတော့ Casillas ဆိုလို့ရှိရင်လည်းအခုလက်ရှိပါဝင်နေတဲ့ဒါဂိုးသမား Van der Sar ထက်ဆိုလို့ရှိရင်ပွဲကစားမှုများပြားပေမဲ့လည်းလက်ရွေးစင်အသင်းကနေအနားမယူသေးတဲ့အတွက်ကြောင့်ပါဝင်လာခြင်းမရှိရလေဖြစ်ပါတယ်။ဒါ့အပြင်တိုက်စစ်ကစားသမားတွေရဲ့မှာဆိုလို့ရှိရင်တော့ Ronaldo ကပေါ်တူဂီရဲ့ပွဲထွက်အများဆုံးကစားသမားနဲ့ဂိုးအများဆုံးသွင်းယူထားတဲ့သူဖြစ်ပေမဲ့လည်းလက်ရွေးစင်အသင်းကနေအနားယူခြင်းမရှိသေးတာကိုလည်းတွေ့ရပါတယ်။ဒါအရောပရိသတ်များကိုတင်ဆက်ပေးခဲ့ရဆိုလို့ရှိရင်တော့နောက်ဆုံးနိုင်ငံတကာအားကစားသတင်းကြောင်အနေနဲ့လက်ရွေးစင်အသင်းအတွက်ပွဲ120ထိပါဝင်ကစားခဲ့တဲ့ကန်ဝင်ကစားသမား12ဦးကြောင့်ကိုအခုလိုပဲတင်ဆက်ပေးခဲ့ရပါပဲဖြစ်ပါရှင်။